can all of it something else. And I'm something they are passionate with the passion. Number that down, you use the ship of Buzo, whom your man shall crouch up as Namo Jada Bhagavato Arahado Dhamma Dhammo Dada Namo Dada Bhagavato Arahado Dhamma Dhammo Dada Namo Dada Bhagavato Arahado Dhamma Dhammo Dada. Then the Namialo in lava, in the top is a document, the lava from the Italian. You may do the essence of some in a doya shit to dear fine body. Think correct kanda, nava, ma, the bar bound kid, think correct kanda jump. Think correct kanda lobio in the cooler tiara bono. Together, so that they bound Naze, Sutan de Ayago, think correct kanda. Ovane, that is the thing Naze, jungle, cozy to visit to a pionida bono, who's in that yalabi. Samina doya shema. Tada, Papilo Tada for a lesson, Shempetia do eat, Jilin Jam Pitotia di Tada. Sega Kaya Ninu needed. Davime Tada, Polabis and Sega Jilin Layo. I am Sega now do the Shatam of Akudoja. Kudosa Tada, Tadam Shimputum people. Kudo Lobiora Robia, Oraya Sagane. Pioraba, together, count the Seiko. Just say that Tadaba. Taniabi, Gilinda, young Gida de Tiaha, Tadababe. Taniabi Jones, Gilinda, young G. Mia, young the Dego, Tada, Kovare, Tarot, Hakoya Shisadona, meet her Pudebono. You know, Bodawa, young Gida Pogo, do Tada Diana Betta Biojara Bono. Pido. Alaga Balua Lebe, Piago, Mega Puraco. Kain do down, wait them, put it at that detention. Look on the up ship would look at the Diaga, Diaba laid. Emma, Diagane, Pian Pita, she that did that wait them, put it at that detention. Look on the up ship, Yagaro, that Dava bed. To Yone, Chile, Chile. Yone, young Chile didn't Niama. Blue Hago, Yonale, Blue Hago, Chia Lepono, Dalego, Chigenes, not Lacana, Chia. From other to Yona down there. Uriaga can ye at Jogo, young Chia. No? Dali to Chashimbo, look at them, Willow Tina Bono, Bodago, young Chima, Udupida, Tinago. That's a Dimajana don't then, can you young Gida, Papilo Bura level. This is how we eat a pogo, yeah. Peter young G. Tada Pogo, Jana a Joya Chibito, Yanatomba, Teta. Papilo Yanatoma, temple look at the level. Tanaba Calamayo, Udogo, Loda Pogori. Kaya Jo Yarami, Shivula, Mazia Valley. Shidabo. Oh, that she needed Jamin Bono. I go to the Jat Teliba. The Jat Hombo, Pisse, J. Kanga Para Hita Bioma Bono. Ludi at Jugo, sounded Niyama, Sansan man. No, you there. Dugoli, Pepiama, Horam Hobo. Dugo, Pepondima, Horam Hobo. What we did. Koima, Larry, Leary, she. We don't look him. Jiwa Chanda be Mimana Poco, she. Larry Niria, Mine, with the look. Gona and Magona Debe,
မြေနဲ့ဝေးတယ်လို့ပဲဝေးမှာပဲမကောင်းတာကမြေပေါ့ဗျကောင်းတာကလနေပေါ့ပြီးတော့လူတွေမှာချမ်းသာတာရှိတယ်အမျိုးမြတ်တာရှိတယ်ဒါတွေကကောင်းတဲ့အကြောင်းကြောင့်ရလာတဲ့အကျိုးပဲဖြစ်မှာပဲသူ့သူစဉ်းစားတာနော်ဒါကြောင့်မို့ငါလဲပဲကောင်းတဲ့အကျိုးကိုရဖို့အတွက်ကောင်းတဲ့အကြောင်းလုံးမရမှာကောင်းတဲ့အကြောင်းဆိုတာဘာတွေဘာလိမ့်ပေါ့သူ့သူစဉ်းစားတဲ့အခါမှာလူတွေကြိုက်တာကလမ်းဖောက်ထားတာကြိုက်တယ်တရားဆောက်ထားတာကြိုက်တယ်ပြီးတော့ရေကန်ဥယျာဉ်ကိုကြိုက်တယ်ဒါတည်းမကဘူးသူကိုယ်တိုင်ရွာတကြီးဖြစ်လာတဲ့အခါမှာနေတကလာတဲ့ပုံကိုယ်တွေဧည့်သည်တွေပေါ့နော်အနာယူဖို့အတွက်ဇေယျတစ်ဆောင်ဆောက်တယ်သူတမဇေယျအဲ့ဒီဇေယျမှာတဲကိုတဲ့ပုံကိုယ်တွေသူအခန်းလေးတွေလောက်ထားတယ်33ခန်းရှိတယ်ဧည့်သည်ကကြိုက်တဲ့ခန်းမှာတဲဘယ်ခန်းမှာတဲရမလို့ပြောတာမဟုတ်ဘူးကြိုက်တဲ့ခန်းမှာတဲလို့ရတယ်ဥပမာနံပါတ်1ကမဆလာရွာသူကြီးမကလူလင်ပိုင်းတဲ့ခန်းအဲ့ဒီခန်းမှာတဲရင်တဲ့ဆင်ကြီးကနေပြီးတော့နံပါတ်1ပန့်ရှင်အိမ်ကိုသွားပို့ရတယ်အားလုံး33ကပိုင်းတာကိုအဲ့ဒါမျိုးလုပ်ခဲ့တော့လေသေပြီးတဲ့အခါမှာတာဝတိန်သားတယ်တိန်သားကိုယ့်ရဲ့ယုံကြည်မှုနဲ့ကောင်းမှုကိုလုပ်တဲ့ပုဂ္ဂိုလ်တွေရဲ့နေရာအဲ့ဒါတာဝတိန်သားပဲ33ယောက်ရှိတယ်အဲ့ဒီပုဂ္ဂိုလ်တွေကရောတရားတရားတန်ခါယုံကြည်ပြီးတော့ကုသိုလ်လုပ်ခဲ့တာလားတော့မဟုတ်ပါဘူးဗျာစိတ်ကောင်းရှိတဲ့ပုဂ္ဂိုလ်တွေကကုသိုလ်လုပ်တာပါပဲဒါဆိုဘာဖြစ်လို့ယတနာသုံးပါးထက်တာလဲဒါမေးစရာပေါ့နော်ဘုရားတို့ဂေါရမဗုဒ္ဓဒါဗုဒ္ဓတဆူပေါ့နော်ဘုရားတော့ကင်းကာဝါလို့သက်စုမကပွင့်ခဲ့တာမှန်ပေမဲ့လို့ကိုဖျားခပ်ပြီးမိတာတော့ဂေါရမဗုဒ္ဓကိုဗျယတနာသုံးပါးယုံကြည်တဲ့အတွက်ရနာမဲ့ကျိုးကတော့နိဗ္ဗာန်ကိုရောက်ချင်းဆိုတဲ့ကျိုးမဲ့ဖို့ရချင်းဆိုတဲ့ကျိုးဘာဖြစ်လို့ပါလဲပေါ့နော်ဘုရားယတနာကြည်ကြည်တရားယတနာကြည်ကြည်သံဃာယတနာကြည်ကြည်ဗျာနိဗ္ဗာန်ရောက်ခြင်းအကြောင်းလေးကြည့်ပဲတရားယတနာမှာပထမဆုံးကအရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားတန္တရာလည်းနေတာဟာကိလေသာရှင်းနေလို့ပါခန္ဓာကင်းပြီးတဲ့နိဗ္ဗာန်ကိုရောက်တယ်ဆိုတာကကိလေသာကုန်သွားလို့ပါဒါဆိုရင်ကိလေသာကုန်တဲ့လူရှိလို့လားရှိတာပေါ့တခြားလူမဟုတ်ဘုရားပဲဒါဆိုရင်ဘုရားကိုယုံတာတခြားတော့မဟုတ်ဘူးသူကိုယ်တိုင်ကိလေသာကင်းအောင်ကျင့်လို့ဘုရားဖြစ်တယ်လို့ငါတို့ကိုယ်တိုင်နဲ့သူ့လိုကျင့်ရင်ရတော့မဟုတ်ပေါ့ဗျာကိလေသာကင်းစင်နေတယ်ပေါ့အဲ့ဒါကိုယုံတာပြီးတော့တရားလည်းပဲအာမခံတယ်ဗျတန်တတိကောအကာလိကောပြီးတော့အေဟိပတ္တိကောကျင့်တဲ့သူချက်ချင်းကြိုးရတယ်မတရားပူရတော့မဟုတ်ချပေါ်လေမတရားပူတရားမှချက်ချင်းကြိုးပေးရတော့မဟုတ်ပါဘူးကိုယ်တို့မှန်တယ်များချက်ချင်းကြိုးပေးတယ်ဆိုပါစို့ဗျမကောင်းတာကိုတွေးနေတဲ့အခါမှာစိတ်ညစ်တဲ့ပုံကိုယ်တရားကောင်းတာတွေးလိုက်စိတ်ကြည်သွားတယ်ဒါကုသိုလ်ရဲ့အကျိုးပဲအဲ့ဒါတဏှိတိကအကျိုးတိုက်ရကတော့မဲ့ပေါ့နော်ပြီးတော့သံဃာမှလည်းကြည့်အောင်မြန်သုပ္ပတိပံနောဥစုပ္ပတိပံနောညာယပ္ပတိပံနောသာမေစီပ္ပတိပံနောတခြားမကြည့်နဲ့ညာယပ္ပတိပံနောတစ်ချက်ကြည့်ညာယပ္ပတိပံဆိုတာနိဗ္ဗာန်ကိုရောက်အောင်ကျင့်ကြတာတဲ့တခြားတော့ကျင့်တာမဟုတ်ဘူးတဲ့သင်္ကန်းကိုဂရုံတုံးပြီးတော့တရားကျင့်တဲ့ပုဂ္ဂိုလ်တွေကလူနဲ့ပြည်မှာဖြစ်ချင်တော့မဟုတ်ဘူးတဲ့သံဃာရဲ့ရည်ရွယ်ချက်ပြောတာနော်ပုဂ္ဂိုလ်တဦးတယောက်ရဲ့ရည်ရွယ်ချက်ပြောတာမဟုတ်ဘူးပုဂ္ဂိုလ်တဦးတယောက်တော့ဗျာပြောလို့မရဘူးဘုံဟုတ်တယ်ရည်ရွယ်ချက်အမျိုးမျိုးရှိမှာပေါ့လေဦးဇင်းတော်တော့ရှင်းပြမယ်ဆိုရင်တော့ဘာရည်ရွယ်ချက်မှရှိလို့ဘုံဖြစ်လာတာမဟုတ်ဘူးဒါမှန်တယ်ပြောတာအခုမှရည်ရွယ်ချက်ဆိုတာပေါ်တာဗမာနိုင်ငံရဲ့ရိုးရာတိုင်းသာသမီတော်မဟုတ်ပေါ့သာမွေးတဲ့ပုဂ္ဂိုလ်တွေပပ္ပစိတဘာဝတုံနဲ့ပါရှင်ပြောရတာရမ်းပြောတာခက်ခဲတယ်ဆိုတဲ့စကားကိုကြားပြီးတဲ့နောက်မှာခက်ခဲတာကိုရအောင်လုပ်ပေးကြတာသူတို့နေမှာပေါ့လေသူတို့မိဘနေတော့ဒီရှင်ပြုပေးတာမဟုတ်ဘူးသူတို့ဖိုးဖွားနေလုပ်ပေးတာဖိုးဖွားနေပြီးတော့သူတို့ကတောင်စင်းကျောင်းမှာရှောက်လိုက်တယ်ရှင်ဗျာဒီပြီးတော့ရှင်ပြုရန်ကန်နေလှုပ်ချင်တယ်ဘယ်သူအားကိုလည်းမသိပါဘူးသူတို့လည်းဘာမှလည်းပြောချက်မရှိနဲ့သွားလျှောက်ဟောတော့လက်ခံလိုက်တာပေါ့တကယ်ဝတ်တဲ့ချိန်ကြတော့မရှိဘူးဘယ်သူမှမဟုတ်ဘူးဒီကူလို့တပါးလည်းပေါ့ကျောင်းသားသေးသေးလေးအိမ်မှာဦးစင်းအကိုတွေရှိတယ်ဦးစင်းအမျိုးတွေရှိတယ်ဘယ်သူမှမဟုတ်ဘူး။အော်အဲ့ဒီလူရငါတို့အမြန်လုပ်ပေးသလားအောင်မရတယ်အဲ့မျိုးဟောလိုက်တာပေါ့လေရက်ကန်နဲ့
သင်္ကန်းတွေမနိုင်နဲ့သင်္ကန်းလေးရှိသေးတာဟိုဗျအဲ့လိုနဲ့ပဲမှုလိုက်တယ်ရှင်းပြမယ်ဆိုတော့လူပေါ်နဲ့ဆိုင်စားချောင်းတယ်အရှင်းပြောတာဘာမှနားလည်းမရှိဘူးနည်းနည်းကြိုက်လာတာပေါ့ဘုန်းကြီးကမစိုးပဲပေါ့ဒါမှနိုင်မယ်လေဘာမှနားလည်းမရှိဘူးအဲ့ဒါနဲ့ရန်ကုန်ရောက်လာတယ်စားပါတင်ရတယ်စာတင်တဲ့ခါမှာကိုရှိမှရှိတဲ့ပုံကိုကိုကြည့်တာပေါ့လေနာမည်ကြီးတဲ့ပုံကိုတွေရှိတယ်ဘုံကြီးတာပေါ့ရှင်းပြောဆိုတော့စာတန်းရင်ဘုံကြီးတာကိုအဲ့ဒါနဲ့ရှင်းပြောဆိုဦးဇင်းတို့ကလည်းဘုံကြီးနေတာပေါ့လူလေးအဲ့ဒါစာတင်တယ်ဘွဲရအောင်လုပ်တယ်ဘွဲတစ်ခုပြီးတစ်ခုလောက်တာပေါ့လေရလာတာပါပဲအဲ့ဒီအချိန်ထိရေချက်မှန်သေးဘူးနော်ဒါမှန်တယ်ပြောတာနော်ဘယ်သူမှတိကျတာမဟုတ်ဘူးဒါကိုရေချက်ကိုပြောတာသံဃာရဲ့ဂုံဓာတ်မှာသုတ်ပိပံတော့ဥစုပိပံတော့ညာပိပံတော့ပါတယ်သုတ်ပိပံတော့ဘုရားဟောတဲ့တရားကိုမဂ်ကင်၈ပါးလို့တခြားကျင့်စဉ်အကြောင်းရှိဘူးကောင်းကောင်းကျင့်ရမယ်ကျင့်တဲ့နေရာမှာဥစုပိပံတော့နိဗ္ဗာန်ကိုပဲရည်မှန်းပြီးတော့တက်ကျင့်ရမယ်ညာယပိပံတော့တခြားရည်ချက်လုံးဝမရှိရဘူးနိဗ္ဗာန်ကိလေသာကင်းကျင်တဲ့ရည်ချက်ပဲရှိရမယ်ပြီးတော့သာမစိပိပံတော့ကိုယ်ကွယ်နေတဲ့ပုဂ္ဂိုလ်တွေအားလုံးကိုယ်ကွယ်ခံထိုက်တဲ့ပုဂ္ဂိုလ်တရားဖြစ်ရမယ်ဒါရည်ရွယ်ချက်ပေါ့နော်အဲ့ဒါလည်းပဲဆိုရင်စာသင်တဲ့အချိန်မှာရခဲ့တဲ့အတွေ့အကြုံပါပဲကိုရတာမှမဟုတ်တာစာထဲမှာရှိတာကိုအဲ့ဒါနဲ့ဘွဲရလို့ဘွဲရပါပြီတဲ့တကယ်ပြန်စဉ်းစားကြည့်တဲ့အခါမှာဘွဲရအောင်လုပ်ပြီးတော့ဘုံကြီးကျင်တာမာနလွယ်ဘာမှဖြစ်မလားအဲ့ဒါဘွဲရတာပေါ့လေဘာဖြစ်တယ်ညာဖြစ်တယ်ငါတို့လေလို့မာနအကြောင်းကိုတင်ထားတာမှန်ပေမဲ့မာနကိုမေ့နေတာကိုနောက်ပိုင်းကျတော့နည်းနည်းလေးရွေးချက်ပြောင်းလာတာပေါ့နော်အရင်ကတော့အဲ့လိုမဟုတ်ဘူးတာမန်နဲ့ပြောတယ်ဒါကြောင့်မို့သံဃာရဲ့ဂုံနဲ့ဘုန်းရဲ့တွေ့ရကွက်တိကြညမှာကြာမှာပေါ့သံဃာဂုံကတော့နိဗ္ဗာန်လေဘုန်းရဲ့ရွေးချက်ကတော့တစ်မျိုးပေါ့ဒါကြောင့်မို့ဓာတ်နှက်ခတ်ဘေးရရအမျိုးမျိုးရှိကြတယ်တခြားကြောင့်မို့သူ့ရွေးချက်နဲ့သူသံဃာရဲ့ရွေးချက်ကတော့နိဗ္ဗာန်လွယ်ဘဲမှာသွားလို့မရဘူးဒါကြောင့်မို့ယတနာ၃တန်မှာတဲ့တဲ့ယတနာကိုကိုယ်ပဲကြည့်လမ်းမှားစရာအကြောင်းမရှိဘူးလမ်းတဲ့တယ်ဘယ်လိုလမ်းတဲ့တယ်ဆိုတော့ဘယ်တော့မှအောက်တန်းမကြဘူးပြီးတော့နောက်ထပ်ခန္ဓာရစရာအကြောင်းမရှိတဲ့နိဗ္ဗာန်တိရောက်စေနိုင်တယ်အဲကြောင့်ယတနာ၃ပါးကိုထည့်ထားတယ်အာရထည့်ထားတာမဟုတ်ဘူးတရားစင်ဘုံပုံတင်ပြီးတော့ကိုယ်ပဲပုံမဟုတ်ဘူးဒီပုဂ္ဂိုလ်ကျင့်တဲ့တရားကိုလက်ကျင့်ဖို့ဒီပုဂ္ဂိုလ်တွေပြောတဲ့စကားတိုင်းကျင့်တော့ဖို့အဲကြောင့်ယတနာ၃ပါးထည့်ထားတာတကယ်လို့သာသနာ့ဘကာလမှာဆိုယတနာ၃ပါးဆိုမရှိဘူးလေဒါဆိုရင်လူနဲ့ပြမဖြစ်တဲ့ပုဂ္ဂိုလ်မရှိဘူးလားဟိုဘက်တော်လုံးသေးရှိတယ်လို့လူနဲ့ပဲကြလာမှာမဟုတ်တာလူဖြစ်တယ်နတ်ဖြစ်တယ်ပြမဖြစ်တယ်ဘာဖြစ်လို့လူနဲ့ပြမဖြစ်တာလဲဆိုတော့ကောင်းတာကိုလုပ်ရင်ကောင်းတဲ့အကျိုးရမယ်ဆိုတာကိုယုံလို့ရှင်းလေးဒါဘုရားဘာသာမှာမဟုတ်ဘူးဒါကြောင့်တတ္တဆိုတဲ့စကားလေးဘုရားဘာသာပိုင်မဟုတ်ဘူးဘယ်တော့အားလုံးရဲ့ကိုယ်ပိုင်အခုစတော့ကတော့ဘုရားဘာသာကိုယ်ွယ်မှာအဲ့လိုထင်တာကိုမဟုတ်ပါဘူးဗျာမဟုတ်ပါဘူးတရားကိုကျင့်ကြည့်လိုက်တရားကျင့်ရင်တရားအကျိုးကိုတွေးပြီးဆိုတာနဲ့တရားကိုတန်းမြင်တယ်အဲ့ဒီပုဂ္ဂိုလ်ကချက်ချင်းတရားယုံလို့တရားကျင့်တာမဟုတ်ဘူးနော်ဆရာချက်လို့မကြည့်နဲ့ဥပုံကကြည့်တရားယုံလို့တရားလာထိုင်တာမဟုတ်ဘူးကောင်းကိုင်းလို့ဆရာဝန်လက်လျှော့ထားတဲ့ယောဂကိုပြောင်းလို့ပြောင်းညာဆိုတာတရားလာထိုင်နေတရားတွေ့တော့တရားတွေ့တော့တာဒါကြောင့်ဘုရားရှင်းရှင်းလေးရောဓမ္မပတ္တိသောမပတ္တိတရားမြင်မှာဘုရားမြင်မှာနော်ဦးဇင်းတော်ဘုရားရင်သွားကြည့်တာဘုရားရင်မကြည့်ဘူးဒါကြောင့်မို့ကံလန်းတွေစောက်ထိုးတွေမိုးမျောတွေအကုန်ဖြစ်နေတာအဲ့ဒါဘာဖြစ်လာလဲဆိုတော့ငါတို့ဟာဘုရားကိုယ်ဝင်ပဲညက်တယ်လို့မဆိုင်ပါဘူးဗျာဘုရားဟောတဲ့တရားကိုယုံယုံကြည်ကြည်နဲ့ကျင့်သုံးမှသာမြတ်တာပါယုံကြည်နဲ့မြတ်တာမဟုတ်ဘူးအခုကြည့်လေဒါကြောင့်မို့ကောင်းတာကိုလုပ်ရင်ဘာဖြစ်လဲယုံလို့လုပ်တော့စိတ်ပါကြည်ရတယ်ကြက်တဲ့ချိန်စဉ်းစားကြည့်တယ်ငါမကောင်းတာမလုပ်ခဲ့ဘူးဆိုတာနဲ့တင်မယ်စိတ်ကကြည်သွားပြီမကောင်းတာလုပ်ခဲ့ကြည့်မရဘူးနော်မကောင်းတာလုပ်တတ်မရဘူးအဲတော့စိတ်ကြည်စေတာတတ်တာပဲတဲ့ဒါဆိုရင်လူဆိုတာကလည်းမကောင်းတာတွေးတတ်တာကိုစိတ်ကညှဉ်းညူးတတ်တယ်တွေးပြီးမှတော့မတတ်နိုင်ဘူးဒါပေမဲ့အမြဲတမ်းမငြင်းခိုင်းပါနဲ့ရေကိုတတ်တယ်လို့ပေါ့နော် purify လုပ်တယ်လို့ပေါ့စိတ်ကိုလည်းတတ်ပြရတယ်စိတ်ကိုတတ်တဲ့နေမှာတခြားလည်းရင်မတတ်အောင်တတ်တာနဲ့ရင်တတ်တယ်ယုံမှကြည်မှာပေါ့လုံးမရမှာလေအဲ့ဒါကြောင့်ယတနာ၃တန်နဲ့ကံရဲ့အကျိုးကိုယုံကြည်တာယတနာ၃တန်ကတော့သာသနာတွင်ပေါ့
can a joke jaro, Tana Pabo. The idea that I not so much young Giga can you be that abuse though. I know there may be Chansida, young G, Sompiada, that diet left now to get a lot of Kube. I know Mali, Gona Lomava, or Ludian Nimgombu, Nakumava, Tananoa, Sekon, Sekon is a Tanda, that she look up. Oh, that I'm saying, look up. I don't know better be Miharano, Lekana. That I Lekanaga, Lekana, she the less from Midare, Takoya, Shisali, Takoya, Shisata. Piro Kesa, Jigo, Chilin Zida, the Premier Name, Shimbe Diago, Chilin Zin Kesa Shide. Nada, Seja Wojola, Chitadara. So, tomorrow, you Premier Pong Yora, Seja would mean Premier. Seja would mean or the Yerna by now. Premier body, Premier na. Palabe conquered and Yao Yadwa. Palabe now to the Yigo, good read, his other chamber, touching as a Premier Tellite. Nearly time valley. Anori Kenwari, Chechendalu, Yari, da Premier the go body. Was it a Bodaro, Premier the William Hobo? I take a look at the good game as well. Mr. Yali. Prima Samuel Solago, look at the Salaga, Yokera. Prima Samuel Nigo, Miakan Lima, Pawama, Rendo, Pido, Sonda cat the song, Pombi Matka, Udina on Chua. And you also in Pawatin Yazaju, Legion, National and the Pogoa. Kanda Boye Umi Mugo, Majolo Nine. Pio Kana Muye Naji Mugo, Jolo Miara Yao, the sun Argentine. Aima, Kakura Mieva, Kudishi, Agora now two Nipanida. Kayaga payment of Canadian Nairo, Shanana Yore, Ananda Yisare, how will you Kabiba? Shanana Pia take you like a Hobia. Here the nation that they do bear, Papedo, Edamuida. Bokaya Sanshri Kandra. Yaba Uramo Bushiana Urabe, Yama Chinure Seneri. I think she's a shini melo, Lady Otto, and the way you read of water. Oh, she didn't know it. Now my boy, Lengaya Pedwara. Yago, but I hear. Run a pian letter. A shemia. She got now Juni day. Shemia Todo Miabu. Ananda, Doada Kabakwe. La shout donor or not what did I come? Gee, oh, Pia goes. Jilum Abone is on the woo. Tadama Todavano. Todavan Bogodama, Pia Congo, Mansalum, Mia Law, Miare, no, who's in those Pimle. I know you're not don't know who work when Yara. Pido, Jendong when Yara, they can come out. Jendomano. Yama Pillow can count on Mobu, Jenny Timasane. A boot child of Ohio. Mima Bima Willa can go to Hoba. Tina the Madi Pina, they can Tonya, Gentle Yama, can go now. Mima Bima Willow that can go Jesus. Mima Bia do the day come up and a child, so they were young, or Massaima Uya, no? Tajambo. Not the other she never said, you knew the saying, Premier Teddy, Gilo, Chilin Wally made. The near ye good at the Lulu, young Chipama, even in Kisashi. Ye good at the Bogorovia, allow by ye net and the Ayaya, Kayo Masau, too good young. Linena, Kisamshu, you would on. Tajamo, not that she the Bogovia. Who don't have better be, but long nine, the Kumam Shibu. Lolo long and Peter Pesubata, Manau to and the Abbey, Nya Shilton Pesubata she. Nyana Gilada Kama, Tata Surata, new needed Sego, Tashin Sid, Sanshida, Guru, Mina. The Nibio Mazone, John G. Sompiat and the Abbey, Nya Shitu Tenare. Nyana Gilada Kama, oh, not a Yazura, John G. Widow, Mamagan, Sompian and Shibala, Yana, Mine, Peter Production. Jonji went what to learn, neither a jump, Prata, that are there, Yampidam or Buddha. And these on Jonga,
Yongji Zia Shilo Jonava. Doesn't pay idea than I not much do it on it. Yongji does it, Pola Lame. Daddy Magabu, Ku Yongji, Laser, Anta, the Pogo, and Nama Shinebe, Yongji Lai. As a popular, Aloba, Beijing Kanjin, Julian, which is a Poga ball. Tata Valley. We are media, we are pedia, who want Jesus through Naya Kama. Who said that G. Julian, waiting. Beijing Kanjin, Arab Shamu, Tanda Taniapi, Turogon Diago, Naya Jen Sashido, Toda Pati, Yenga, Libani, Nito, a Chambrana, she. Takajan, Tia Nainandi, Tiama, Jonara, Tayamo, Tia Nabia. Yet said, Tashin Lare, Peter, Tania Shida said, King Piado, at a Chajamobo, Tanda, Tadane, which is a such a Tadaga Jone, which is a yo. Tajamo, Tania Shida Ludiabo, Tadia King Piao seated Yari, Pabia. Tadia King Piao seated Sagari, Pabia. Mayo in Comama, but you don't me out. Mayona Yonji, Lolo, Mia, Piobida, Prata. Yonji, Wotulian, neither a township. Tomo Yonji Yana de Sagago, Chaya. Aja Tia, Mimian Nabia, Oda Wara, Jude Suraga, Pia who combo team that didn't need a Biram Hobu, Pia Pure at time, Line Nabi, Jet Tonda, Pura. Tama Tada Semabo. Upoma Biome Swin, let Osa using it today. Below Lobby, let it do as a Kudo, Julian Majaron, let it do. Tata the other Shimesui, Macauna Lobo, Kauna Lobo, sending penny. And your count out Julian Majaro, Tada, Lenin. Peter Tandaraki Dorekama. Luria Dana Lojan, Paja Dana Lodan, Tata Shilodana Lodan, then your season go be some Zidan Majaro, Tada, Osane, Ture, Tada Shima, Pluma Dama, Bima Gamma, wo. Peter. Dia tanga ina tomba abin bono kan kan a chang a churi ha tandra ko lesida de so ti de chinga sa bi do tia chin de kha ma nei ban ko ti si chin ma ja do tatta ka myo si da me no kudo yu de niya ma ja do tatta ka let si sin ousa ko pi si de niya ma ja do tatta ousa nei ban ko ti si de niya ma ja do tatta myo si da jang myo si shi yin apan paw ma be bero paw ma le do ma mi ne bo no Go ye music woman, motivated a pen bomb. Oh, as all music so that the PV in a beautiful mess and a pen pogo bomba, Dajamo, Tila the Mali Pina, take a toyago, gentleman sewing. Loba Nota Moa came in neighbor, Jago, young Mesura, young Judah, gentleman bar, at our neighbor music, Chara. Did I mean? Go my shit at Loba Dria? Julia was here. Aloba Lugo Chantaside. Alobago, Pomodenia, Dana and Pomora, Danago that Lomes and Loba came away. Elomio Dana Loda Bogojaro, season of peace some seed, Osan, today. Oh, Tandraki, Dorakama, Kudomaban, Semebu, and your Kudu, Juituama. Arajaro, Kudu Udeniama, Tanda, Lenin, today, no. The chapel Mashabane, the apple Shaba, Tanda Kima, Maya Aposia, the Abe Surago, John Judah, the Aoda, Shurala. As we form Gila, Kisam Shu. Bahama machine of Apo Yomabo, she need a book of Apo Bambal Yomade, no? Aja Tada di Kudu Yesa Tada di Kamoga Boga, they talk Uzoga, so that Oga Lipiago, Uden Yama. Lumia Ayamo, Tadaya, Dready organ, Tadane, Ogalipiago, who Piat 90, neighbor Yauchin, Tadabe, Luna Bema Pigeon, Tadabe. I met Udom Lovenum, no? Ayamo, Udom, Yo, Gigi, Lily Saza, Loba. Young Jesus, Tada do them no. The cake will Kudo a chanja, Kudo Joe, Pego, Payments Urago, Young Jesus said. Peter look at Pogo Ripoma, Lily Sansa.
အဲ့လိုသာကုသိုလ်လုပ်ပြီးဆိုရင်ကုသိုလ်ကျိုးကိုသူများတဲ့ပုံရမှာပေါ့ရှင်ပြရဲ့ကုသိုလ်ကျိုးတရားမလို့ကျင်တော့ပါဘူးပိုကောင်းတာပေါ့ကုသိုလ်ကျိုးမလို့ကျင်တော့ဘူးနိဗ္ဗာန်ကိုသွားခြင်းတဲ့အကောင်းဆုံးဒါပေမဲ့အကုသိုလ်ကျိုးရတာနဲ့ဆိုတော့ကုသိုလ်ကျိုးရတာတော်တာဟုတ်ဗျနော်ဥပမာနဲ့ပတ်သက်မေးထားဖို့လေ1994ကကုသိုလ်ယူခြင်းနဲ့လက်စိစိဥစ္စာပြည့်စုံစေခြင်းနဲ့ဥစ္စာနိဗ္ဗာန်ကိုသိစေခြင်းနဲ့မျိုးစင်နဲ့တူတယ်ပြီးတော့တတိရဲ့ဒိဗ္ဗေပေါ့နော်ရှင်ဘက်တရားတွေကိုအောင်မေးကြောင်းအမှတ်ရကြောင်းသဘောဟာတတိပါပဲသူနဲ့တူတူဖြစ်နေတဲ့စိတ်စေတသိက်တွေကိုအမှတ်ရစေတယ်တရားနဲ့မတူဘူးနော်တရားမှတ်ထားရုံပဲတတိရတော့မဟုတ်ပေါ်တိုင်းသိပေါ်တိုင်းသိမြင်တဲ့ကြားတဲ့သိဘာလို့လို့သိတာလဲသူနဲ့အတူဖြစ်တဲ့တရားတွေစိတ်စေတသိက်တွေကိုအမှတ်ရစေတယ်တနည်းပြောမယ်ဆိုရင်အမှန်ရတတ်တဲ့သဘောဟာတတိပါပဲတနည်းပြောမယ်ဆိုရင်အမှန်ရခြင်းမြန်တဲ့သဘောဟာတတိပါပဲတတ္တာကကုသိုလ်စဆိုလို့ ਨੇ တတိကကုသိုလ်မြဲစေတယ်တချို့ကလေတတ္တာကြောင့်လူမဲ့တက်မဲ့ပေးမဲ့ကတ်မဲ့ရှောက်ထားတာအမှန်ပဲမဲ့တတိမထားမိတော့လေကုသိုလ်ဖြစ်မှန်းလည်းမသိဘူးအာကုသိုလ်ဖြစ်မှန်းလည်းမသိဘူးဒါကြောင့်ကုသိုလ်ဖြစ်ဖို့လည်းလိုသလိုကုသိုလ်မြဲနေဖို့လည်းလိုတယ်ကုသိုလ်မြဲနေတာတတိအမြဲစေတယ်အဲ့ဒါကိုယူဆိုင်ပါလူဆိုတဲ့ပုံကိုလည်းအောင်းစရာပြကိုချစ်တဲ့သားသမီးကြတော့ view ဆိုင်လိုက်တာကိုတွေ့တန်ត្រာမှာအားကိုးရမယ်ကုသိုလ်ကြတော့အဲ့လောက်ဒီ view ဆိုင်ဘူးဗျာဘလို့လူတွေမှန်းကိုမသိဘူးသူတို့ပင်တဲ့ခါဖိတ်တဲ့ခါမှာသူတို့ယုံကြည်ကိုယ်ွယ်အားထားတဲ့ပုံကိုတွေကြွလာပြီးဆိုရင်အိုး view ဆိုင်ရတာဘာလို့လဲအကုန်လိုက်လုပ်ပြီးမျက်နှာတစ်ချက်မငရအောင်အကုန်လုပ်ပြီးတာကိုကုသိုလ်လုပ်တဲ့ချိန်မှာကြတော့ကုသိုလ်ကိုတတိအာရုံစိုက်ပြီးတော့လုပ်တဲ့တော့နည်းနည်းလေးပဲအလှူလာတဲ့ပုံကိုယ်တွေအာရုံစိုက်ရတာနဲ့တော်တော်ခက်ပါလေတတိကရှင်ဘက်တရားကိုအောင်းမိတာပြောတာနော်လာပြီးလှူခံတဲ့ပုံကိုယ်တွေနာမည်ကြီးတဲ့ပုံကိုဘီယူဆိုင်တာပြောတာမဟုတ်ဘူးနာမည်မရပါဘူးလူတွေကတော့နာမည်ကြီးလေးဘီယူဆိုင်ရလေးပုံကိုဘီယူဆိုင်တာတတိမဟုတ်ဘူးခင်ဗျာပြောတာရှင်းနေတယ်ရှင်ဘက်တရားကိုအောက်မေ့မှာတတိကုသိုလ်ကိုတတိယနေမှာတတိလူကိုတတိယတာတတိမဟုတ်ဘူးအဲ့ဒါကိုဟိုသားတတိယသမီးတတိယအဲ့တတိယတာဒီတတိမဟုတ်ဘူးဟိုကအမှန်ရတာလွမ်းတာဆွေးရကြတော့ဒေါသဖြစ်နေတာစိတ်ဓာတ်မကြည်မနှက်ဖြစ်တာသူ့မတွေ့ရလို့အဲ့ဒါကိုသူကတတိလို့သုံးတာမဟုတ်ပါဘူးတတိကသူနဲ့သူဖြစ်တဲ့တရားတွေကိုအမှတ်ရစေနေတာပေါ်လာတော့မင်းသိရမယ်မြင်တာမင်းသိရမယ်ကြားတာမင်းသိရမယ်နားရတာမင်းသိရမယ်စားတာမင်းသိရမယ်ရှင်းပြစားတာဒီတော့သိတာပေါ့ရတာသိတာပြောတာမဟုတ်ဘူးစားရင်စားတယ်တော့မဟုတ်ယွန်စရာကောင်းတဲ့စားတွေပြသိနေမှာအဲ့ဒါရှင်းပြပညာမဟုတ်ဘူးလားမေးဦးမှာတတိမရှိရင်ပညာလူတွေနဲ့တူပဲဘာမှသုံးလို့မရဘူးတတိရှိမှအသက်ရှင်တာလမ်းကူးတဲ့ချိန်မှာကြည့်လေဟဲ့တတိထားကူနော်ဘာဖြစ်လို့သေမှာဆိုလို့ပြောတာတတိမရှိရင်သေတာပဲဒါကြောင့်ကုသိုလ်ပဲဖြစ်ဖြစ်ပြီးတော့တန္တရာခီးသွားတဲ့ခါမှာပေါ့နော်ပညာပဲဖြစ်ဖြစ်တတိမပိုင်အသိနဲ့တူပဲဒါကြောင့်မတရားဖြစ်တဲ့နိဗ္ဗာန်ကိုသွားဖို့တတိယအရေးကြီးတယ်လေအပမာတော့အမတန်ပဒံဆိုအမတန်မတရားဖြစ်တဲ့နိဗ္ဗာန်ကိုရောက်ခြင်းရဲ့ပဒံအကြောင်းဘာလို့ဆိုအပမာဏတတိပဲပညာမဟုတ်ဘူးပညာကစပေးတာမှန်တယ်တတိယဖန်တာမှာပညာတတ်လို့ရမှာပေါ့တတိယမဖန်တာမယ်ပညာဘယ်လိုတတ်လို့ရမှာလဲအဲကြောင့်ပေါ်လာတဲ့ကိလေသာတတိနဲ့ဖန်ပြီးတော့ပညာနဲ့တတ်ပြရတယ်နော်အဲကြောင့်တတိရှိကိုရှိရမယ်တတိမရှိလို့မရတတ္တာရှိတာမှန်ပေမဲ့တတိပြောက်သွားရင်တတ္တာပြောက်သွားတတ်ပါတယ်ပြီးတော့လက္ခဏာမိမိရဲ့အာရုံဖြစ်မှာမပေါ်မထွက်စေခြင်းလက္ခဏာယူထားတဲ့အာရုံလွဲတော့တခြားအာရုံပြီးမဆိုင်နိုင်ဘူးဒါပဲကြည့်ဥပမာဆိုပါစို့ဗျာဝင်ထွက်ဆိုရင်ဝင်တာလွဲပြီးထွက်တာလွဲပြီးသိခွင့်မရှိအောင်သူ့အာရုံလွဲပြီးတော့တခြားကိုစိတ်သွားလို့မရအောင်ထိန်းထားတာကိစ္စကမမေ့စေခြင်းကိစ္စရှိတယ်ဟုတ်တယ်လေပမာဒဆိုမေ့တာကိုအပမာဒကသတိရတာလေလူကြတော့လေပစ္စည်းကိုသတိရတာနဲ့လူသတိရတာနဲ့ကုသိုလ်ကြတော့သတိရတယ်လို့နေတယ်ကုသိုလ်သတိရရင်သန္တရာမှာချမ်းသာမှာစိုးနေလားမသိဘူးဗုဒ္ဓနုတ္တိဓမ္မနုတ္တိသံဃာနုတ္တိသီလနုတ္တိစာဃာနုတ္တိအဲ့မှာတတိလေးပဲတက်စီပြောထားတာ
Ria Meyaga, Tata Mizini, busy Ozam Hope. Ugu Bare Sudet, Pia, Tia, Tanga, Yenadoma. Chelaba, yes, Sudet, Kuku. Kuku's a Kanago, the other Belamo. The Kanago, don't chabby, the Lago, Genton Keda, down the land of the Dilo, for it. You know, the Kana don't chabby, Dana look at that. Tajara sang another day call. Kedagali, Bagumia, the Yali challenge people. I'm a case of a message in a minute the years of Alone, or a jingle, if you put the locera, a cooler food of lonely day, now let put on to a jeep or I could the Diali, put to do it. Put a pistol button, a sunshine in it, Nya, she do change pistol button, she did. Yana let come, oh, the digger do sunshine. Joanna do the bonnet, made a sunshine. Then I don't see the shade you need and need it, Nya, she do change. Yana let come, oh, the Diali, Polar iron, cabi, shooting out. Bit of Bratan, Kai made Mantena Lane, neither a jump parana, she did. Kai made Mantena Diamanda, the charm of man buso de Tenya Shima, the dear Miera, Elomo, Mamma Diamamo, the dear Miera. Tenya Bid, Kaya Sajida, the Libertan, Iron, neither a jump parana, she did. Kaya, Nubadana, the Libertan, Urina Nubadana, the Libertan, Seda Nubadana, the Libertan, Dama Nubadana, the Libertan. Kana go never the be flow shot the Miago, Iron Sunny never the dear Miraba made. Wouldn't I look at another different? Kansa the Miago, Iron Sunny level the dear Miraba made. Said I look at another different. Shit the Mia Psycho, Iron Sunny. Get me say a good out of the name of Pidano. Kudo bien, Kudo Pidel, I would be able to Pidel look on Sunny level. The dear Miraba made. We are the man over the different. To the more time, Pinny did the Bawa, the Bawan and the Nayan level, the dear Miraba. Not transfer a knees on top. Papi of the Miraba. Kanye, Jet Denali, needed a jump, the more Kaya, no better than the difference on it, the different Livan need a jump. I know the dim yaging the Yammy man. Luriga Biore, at the Gilaroli, Mania Gavada, at the Gini, then I be my Johnny, the Yammy. The young man on native Pogo at the Gila Kama, then they be another. And me will let me remember the able to do a bit of Michelle, the Mamadi, Papa Mamadi, Taman Savi, the Savi Mamadi. I was Ayoma, Sego, Katanes, Shilo. A lady Jensura at the Jima Lolo Miago. Blazing Kala Grega, for the Mia Ayoma, the big Kana Josatia. Ago Mobu, oh, Dro Luboyani, Tamaga Yazia Jibabe, Luyan Biojari, at the Jima, Tia, the one Lulu, at the Jimabe, good Lomlo, Tina Gubia, Mohoba Gubia, at the Jida, Dubuan, at the Jida Bogu, the Anna Chamber. They are trying to change below my India. To the Miagina or on such an apple, I mean, not in the Kanda. You need a Kanda, you sign it on a day. The album on Sabo, Levu, Mayo machine of you. To know, don't move on Nero. But we got only Dali 11, so I don't know, Pia Pinida, Kanda, go, Mayajin, a step of Pissida. Pretty, they are not letting me be. Oh, ain't long a man. But the two are Lee Johnny, don't need you. Don't need an ending a second when Levu. And a Kugrega, they are Gemma. Pomarigan, the blue golem, Lendivo, Parmayama, Pinyasha, Luria Osasha, Tadia Yama, the Asha. Pramaya, they don't know. Oh, and Pramayama, Pinyale. The election. That's a Jinji Warabo. May I send it? We don't do the Yama, Osalesha, the Alesha. Yes, Atamachi. Tadia Yama, the Alesha. Tadia Yama, Bama Sene, Padmizinimia Soda, one to come up with a Pogo, dear Linebe, Tala.
တာကြီးမစွဲနဲ့အချိန်မရွေးအသက်ထွက်သွားနိုင်တယ်လူတွေကလည်းမှန်တယ်မှန်ဘူးဘုရားတို့လည်းအတုပါပေါင်းလည်းမနေတော့ဘူးသွားတာအဲ့ဒီအတုပါကြည့်ပြီးတော့အိုးဘလူများသေးပါလိမ့်ပေါ့ဟိုတရားနာတဲ့ပုံကိုယ်တွေကဘယ်သူများသေအောင်လဲမသိဘူးမကြောက်ပါနဲ့သေမျိုးကသေမှာပါပဲအခုပြောနေတဲ့ပုံကိုယ်လည်းသေသွားနိုင်တာပဲဒါပေမဲ့မသေခင်စိတ်ကိုတတိနဲ့ကပ်ပြီးမြဲအောင်ကြိုးစားမှာသေခါနေ့မှာတတိယမြဲတာပါမန်နဲ့မမြဲဘူးဓမိကဥပဒကတိတ်သဘောကြတာပဲဓမိကဥပဒကသူသိတတ်တဲ့ရွယ်ကစားပြီးတော့မကောင်းတာကိုလုပ်တဲ့အချိန်လုပ်ဘူးဒါပေမဲ့ကောင်းတာကိုလုပ်တဲ့အချိန်လုပ်တယ်လူဆိုတဲ့ပုံကိုတရားတဲ့လုပ်ရင်လေအိုင်ဝါအဲ့လိုဒီစိုက်ချင်မှစိုက်မှာအဲ့ဒါကြောင့်သူကနေတငယ်ချင်းအပေါင်းအသင်းအယောက်900ကိုလိုက်တာအဲ့ဒီအယောက်တိုင်းကိုသူက view စိုက်ပြီးတော့ကုသိုလ်တွေလုပ်တတ်အောင်တရားကိုပို့ပြီးစိတ်ဝင်စားအောင်လိုက်ပြောပေးရတာကိုအဲ့ဆိုကိုကလည်းသိမှပြီးတော့သူ့ပေါ်မှာရစေခြင်းနဲ့ကရုဏာလည်းရှိမှဆိုတော့တတိယမြဲတာသူတို့ရဲ့အပေါင်းအသင်းနဲ့တော်တယ်ပြောရမှာဗျာသူပေါင်းတဲ့အပေါင်းအသင်း900ကသူတော်ကောင်းတွေဖြစ်တယ်လို့ပဲအဲ့ဒီတယောက်စီမှာလည်း900စီရှိတယ်ကောင်းလိုက်တာကိုကြတော့လေကိုအိမ်မှာရှိတဲ့လူတော်မှမနိုင်ဘူးအဲ့ဒါများလေမလေးပါရမီဖြည့်ခြင်းနဲ့ပါရမီဖြည့်ပဲလို့လာပြောနေတယ်ဘယ်ကလာပါရမီဖြည့်ပြမှာဓမိကောက်ပတ်တကလေသူ့ရဲ့သားသမီးတွေကိုလည်းပဲပြောင်းလဲပေးတာနောက်ဆုံးဒီမဲချူအချင်းရောက်လာတတိယမလုပ်ဘူးနားတဲ့တရားလည်းကြည့်အောင်ဘုန်းကြီး၅ပါးပြင်ပြီးတော့ရှင်ဘုရားတပည့်တော်အတွက်တတိပဒံတုတ်ကိုဟောပေးပါပေမဲ့လူကနော်ပေမဲ့လူကတတိပဒံတုတ်ကိုဟောပေးပါကျွန်တော်မျိုးတို့မြန်မာနိုင်ငံမှာပေမဲ့လူတွေတွေ့ဖို့ပါတယ်စကားတော့လက်မပြောနိုင်ဘူးတတိကရောနေတာပေါ့တတိရောရင်ဘယ်အရာမှမမှတ်မိဘူးမမှတ်မိရင်ဘာဖြစ်လဲမိတိတိနဲ့လေဘဝမိတရားမိအိုးဓမိကောက်ပါတကအဲ့လိုမဟုတ်ဘူးတရားကိုနားနေလာနောက်ရှက်တကယ်တော့နောက်ရှက်တာမဟုတ်ဘူးလက်ဥမူရယူတာပေါ့လက်ပြ6ချက်ကနတ်သားတွေတရားနဲ့လာပြီးတော့ကြိုးတာတဲ့ကျွန်တော်စီလိုက်ပါဆိုခေါ်ကြတာကိုဒီကောင်တွေတော့ရှုပ်တဲ့ကောင်တွေပဲငါတော့ရတဲ့နေရာသွားမှာပေါ့ငါတရားနာနေတာနေပါအောင်တတိယမြဲတယ်ဆိုတော့လေပေါ်သမျှတော့သိနေတာကြားသမျှတော့သိနေတာနေပါအောင်တာယူရတဲ့ဖြစ်မျိုးဒါပေမဲ့သူများရဲ့အမြင်မှာတော့တတိလွတ်နေပြီပေါ့ဘုန်းကြီးကလည်းပြန်သွားတယ်တာတိမြကျန်တာပေါ့လေစိတ်မချမ်းသာဘူးငါအဖေကတသက်လုံးကုသိုလ်လုပ်ခဲ့တာနောက်ဆုံးချိန်မှာကုသိုလ်ကိုတော့စိတ်ဝင်စားတော့ပါလားအဲ့မှာဓမိကောက်ပါဒကပြောပြတယ်မဟုတ်ပါဘူးကွာငါ့ကိုနတ်တွေကလာခေါ်နေလို့ငါတားတာဘုန်းကြီးတားတာမဟုတ်ဘူးမမြဲတဲ့အရာပြောတော့ဘယ်သူကယုံမှလဲဗျအဲ့ဒါသက်သေပြသွားတာဟောဒီမှာကြည့်မင်းတို့တုတိတာနတ်ပြည်ကိုသွားမှာဟုတ်သူကြိုက်တာအဲ့ဒီနဲ့ကြိုက်တာလေတဏှာဆိုတော့လေဒီတက်ကောင်းတဲ့ပုံကြီးရှိတာပဲအမှန်မသွားဘူးတုတိတာပဲသွားတယ်သေတာတောင်မှနော်တတိကပ်ပြီးသေတာကျွန်တော်မျိုးတော့သေခါလေးကြတော့မြောင်သေးတယ်ပေါ်ချင်တာပေါ်တော့ဗျာခင်ဗျပိုးတဲ့နေရာတုတ်ကျုပ်သွားမယ်ဆိုတာမျိုးတတိမကတ်တဲ့ပုံကိုတတိနေတဲ့ပုံကိုတွေကကံပြချရသွားတယ်တတိမြဲတဲ့ပုံကိုတွေကကိုရွေးတဲ့နေရာသွားတယ်ဥပဒကဒီဓမိကောဥပဒကကြည့်ပါလားသူကြိုက်တဲ့ပုံရွေးရတယ်တော့ကြဒါကြောင့်မို့ဒီတတိစကားတစ်ခုနဲ့ပေါ့နော်ဘုရားကိုယုံကြည်တဲ့ပုဂ္ဂိုလ်ကတော့အာတောကပဲအပမာတော့အမတန်ပဒံပမာတော့မေစနပဒံမင်းကြီးတတိကင်းမဲ့ပြီးရှောက်လို့နေရင်တေချောင်းကြံစီတာနဲ့တူတူပဲတတိမြဲပြီးတော့ကောင်းတာလုံးနေရင်မတရားဖြစ်တဲ့နိဗ္ဗာန်ရောက်အောင်ကြိုးစားတာနဲ့တူတူပဲကောင်းလိုက်တာကောင်းမှာပေါ့သူကလက်ရှိအတွေ့အကြုံလေတတိကင်းမဲ့ပြီးတော့လူတွေအများကြီးတတ်လိုက်တာသူကတော့နိုင်ငံတိုးတက်စေခြင်းနဲ့ဆိုတဲ့စကားပေါ့ဘလို့ပဲတိုးတက်စေခြင်းတဲ့ပြောလူတွေတတ်တာအကုသိုလ်ဘာဖြစ်လို့တတ်မိတာလဲပမာတာတတိမေးနေလို့ပေါ့ဒါကြောင့်လူတွေကလူဆိုရလောက်တာတခြားကြောင့်လောက်တာပေါ့တတိလွတ်သွားတယ်တတိပြန်ရတဲ့ချိန်မှာကျူးလွန်ပြီးသွားပြီဒါကြောင့်မို့မကျူးလွန်ခြင်းတတိမြဲရတယ်မကျူးလွန်ဖြစ်ဘူးကျူးလွန်ပြီးမှငါမေးသွားတာခွင့်တော့
တောင်းပန်လို့ကိုပြီးမှာမဟုတ်အဲကြောင့်ဘုရားကတော့လေတတိကိုသာမြောင်လို့အပမန္ဒေနသံပါဒေထာဒါပဲတတိပြောတာသူသဘောကအာယုံမှာစိတ်ကိုကတ်နေစေတာလေဥပမာပေးထားတယ်တကားတိုင်းတကားဆောင်တကားတိုင်းဆိုတာတိုင်းလေတကားရွယ်ကိုကြက်တယ်လို့လို့တကားတဲ့သာလှုပ်နေရင်တကားရွယ်ပြုတ်ကြလာမှာပေါ့တကားရွက်သားလေတရွက်ပြီးတရွက်လဲရတာတကားတိုင်းကတော့လဲเสียအကြောင်းမရှိတဲ့ဒီတိုင်းမှာပဲစိတ်တွေ့တာတစ်ခုတစ်ခုပြောင်းသွားတာတတိကမပြောင်းဘူးဟာရှင်ပြစိတ်တွေကတစ်ခုတစ်ခုပြောင်းတော့ဟုတ်လို့လားစိတ်တဏှုပတ္တနာတတိပဒံကြည့်လေတာရာဂစိတ်တံတာရာဂစိတ်တံနေပဇာနာတိဝိတာရဂစိတ်တံဝိတာရဂစိတ်တံနေပဇာနာတိလောဘဖြစ်လောဘဖြစ်တယ်လို့သိတာတော့လောဘမဖြစ်တော့လောဘမဖြစ်မှသိတာသူတို့ကသိနေုံပဲစိတ်တွေသာပြောင်းနေတာဒါလောဘဖြစ်တဲ့စိတ်ဒါဒေါသဖြစ်တဲ့စိတ်တွေသာပြောင်းသွားတာဒါပေမဲ့တတိကတော့မြင်နေစေပဲဒါကြောင့်သူကတကားနေတယ်သူကဥပမာပေးတာကိုပြီးတော့တကားဆောင်လူတွေသာတယောက်ပြီးတယောက်ဝင်သွားတာသူကမပြောင်းလဲဘူးဒီညမှာပဲစောင့်ရတာဒီတိုင်းပဲစိတ်ထဲကိုလေအာယုံပုံစံမျိုးမျိုးဝင်လာဒီတိုင်းပဲစိတ်တွေအမျိုးမျိုးဖြစ်တယ်ဝင်လိုက်ထွက်လိုက်နဲ့လုံနေတယ်ဒါပေမဲ့တတိကတော့စောင့်ကြည့်နေအောင်ပဲဟောအကုသို့ဖြစ်သွားပြီကုသို့ဖြစ်သွားပြီစိတ်ကလွင့်တယ်မလွင့်ဘူးဟောလောဘတွေးနေတယ်ဒေါသတွေးနေအကုန်လုံးသူကသိတယ်ဒါကြောင့်သူအကုန်မပေးတာတကားတိုင်းသုံးဖို့တကားဆောင်အောင်ဒါကြောင့်ဥမာအဆောင်လေးတယောက်တော့ခေါ်ထားတယ်လူတွေကသေမှကြလို့တဲ့အဆောင်ကိုခေါ်ထားတာအဆောင်ခေါ်တယ်သေမှပါပဲတတိဆိုတဲ့အဆောင်သာခေါ်ဘယ်တော့မှမသိဘူးဒါကြောင့်အပ္ပမတော့အမတန်ပဒံအမတဆိုတာမသိတာပြောတာဒါကြောင့်မသိရင်တတိဆောင်သိရင်တော့မေးတယ်လို့ပေါ့ဘယ်သူမှသိကြတာမဟုတ်ပါဘူးဒါပေမဲ့ဘာကိုဆောင်မှမသိလို့နော်ပြီးတော့ဟိရိတဲ့ကာယဒုစရိုက်စသည်တို့မှာရှက်တတ်သောကြောင့်ဟိရိတဲ့ကာယဒုစရိုက်ဆိုရင်ဝစီဒုစရိုက်ပါတာပေါ့မနောဒုစရိုက်ပါတာပေါ့ဒုစရိုက်7ပါးလောအောင်မှာကိုရှက်တယ်တဲ့ဘာဖြစ်လို့ရှက်တာလဲတူကိုပဲဗျမကောင်းတဲ့ဘုံတော့မရောက်ချင်ဘူးမကောင်းတဲ့ခန္ဓာတော့မရချင်ဘူးလူဘဝဘလောက်ပဲဆင်းရဲကိုယ်တော့မဖြစ်ချင်ဘူးဗျဘလောက်ဒီပစ္စည်းလူဘဝနဲ့ပဲဆင်းရဲခံပါမယ်တရိစ္ဆာန်ဘဝနဲ့တော့မလိုချင်ဘူးဘာဖြစ်လို့ရှက်ဆက်ကောင်းလူဆိုရင်လောက်တဲ့ပုံကခန္ဓာပြောင်းသွားတာအတ္တတော့မကြည့်နဲ့ပေါ့လေပရိစ္ဆာသမစကားရပြောမယ်ဆိုရင်ဒါနာယုတ်ပဲလို့ပြောမှာပေါ့မကောင်းတဲ့နာယုတ်နဲ့ဆိုရင်တော့မကောင်းတဲ့စိတ်ပဲပေါ်လိုက်တယ်ကောင်းတဲ့နာယုတ်နဲ့တော့မှကောင်းတဲ့စိတ်ပေါ်ဖို့မနေလို့ရတာဒါကြောင့်မကောင်းတဲ့ခန္ဓာတော့မလိုချင်ပါဒါဆိုရင်မကောင်းတဲ့ခန္ဓာကိုမလိုချင်ရှက်တဲ့ပုံကလေဘယ်နေရာတော့ရှက်တဲ့ပုံကမဟုတ်တာလို့တော်တော်ကိုခက်ခဲတယ်အော်ငါ့ဘာဝင်ချင်းကြည့်နေတယ်ငါရှက်လိုက်တာမဟုတ်တာပြောမှကိုရှက်တယ်ဒါကြောင့်ဟိတွေကဒုစရိုက်လုံးဝမှကိုရှက်တယ်ဒါဆိုရင်ဒုစရိုက်မလုပ်ဖြစ်တာဟိတွေကြောင့်ဒုစရိုက်လုပ်ပြီးဆိုရင်သိကြတယ်ကိုတန်ဖို့မထားရင်တော့ဒုစရိုက်လုပ်ဖို့တော့ဘာဖြစ်လို့တန်ဖို့မထားတာတတိမရှိလို့ဘာဖြစ်လို့တတိမရှိတာလဲတတ္တာမှမရှိတာကျုံကျင်းမှုမရှိတဲ့ပုဂ္ဂိုလ်ကဘာမှဂိမ်းမဆိုင်ဘူးနောက်ဘောဆိုရှိလို့လားအဲ့လိုထင်တဲ့ပုဂ္ဂိုလ်ကတော့ဘာကိုမှဂိမ်းဆိုင်မှာမဟုတ်ဘာမှဂိမ်းမဆိုင်တတိရတယ်ရှိမယ်တတိမရှိရင်ကုန်လောက်တယ်လောရတာဘာမှမရှိဘူးလောက်ချမလေးဒီဝရလောက်ဆိုတဲ့လူအခုထိမတွေ့ဘူးသေးဘူးမတွေ့ဘူးသေးဘဝမှာဒီဝရကလေတရားကိုလည်းလောက်ကျန်တယ်ဒါတင်မကဘူးသံဃာကိုခွတ်ထုတ်တာအဲ့လောက်ထိကံကြီးနှစ်ခုကိုကျွလွန်သွားတာဘာဖြစ်လို့သူဖြစ်မယ်ဆိုတဲ့ဟာကိုသိမှမသိတာသိတဲ့ကြံတော့ကြနေပြီလေဒါကြောင့်ကိုတန်ဖိုးထားရင်ရှက်ပါဒုစရိုက်ကိုမလုပ်တာအကောင်းဆုံးပဲဟာရှင်ပြဒုစရိုက်ဘယ်လောက်များစခုနေလို့လဲမှန်တာပေါ့လုပ်ချင်တဲ့စိတ်ရှိတုံးကတော့ဒုစရိုက်ကိုပေါ်ပေါ်လေးတွေ့ဒုစရိုက်ကဘယ်မှမကောင်းဘူးဘယ်ဒုစရိုက်ပဲကြည့်တခုပဲကြည့်ပါဏာတိပါဏာကြည့်တတ်လိုက်ပါပြီလွယ်လေးနော်လွယ်လေးတတ်လိုက်ပါပြီဆိုတဲ့စကားလွယ်လေးပဲကိုသာရှက်ပြီးတော့တံမိုးထတတ်မယ်ဆိုရင်ကိုလူတဲ့တံမိုးထမှာပေါ့တကယ်လို့ပါဏာတိပါဒကျွလွန်လိုက်ပါပြီတဲ့အသက်တိုးမယ်ယောဂများမယ်အသက်ခံရမယ်ကိုချစ်တဲ့သူတွေကကိုဘယ်လိုလုပ်အသက်တိုးစေခြင်းပါလဲဗျကိုချစ်တဲ့သူတွေကလည်းကိုယောဂဖြစ်တာမမြင်ချင်ဘူးလေ
ကိုချစ်တဲ့သူတွေကကိုအသက်ခံတာမမြင်ခြင်းဘူးမကြားခြင်းဘူးဘာဖြစ်လို့တောကဖြစ်လို့ကိုတယောက်တည်းကျွလွန်တဲ့အပြစ်မှန်ပေမဲ့လို့ပတ်ဝန်းကျင်ကိုလေတောကအများကြီးပေးတယ်ကိုကသွားတဲ့အခါမှာနောက်မှသွားရင်ကိုကသားကိုကသမီးသူကအမေသူကအဖေအဲ့ဒီအမေဖေကဝန်းသားနဲ့ပဲထင်လို့လားအသက်တူတဲ့သားမလေးသေးသွားကောင်းလိုက်တာဘယ်သူဖြစ်မှာတော့တောကဖြစ်ပြီးကြံခဲ့မှာပေါ့ဒါကြောင့်မို့တောကပေးသူမဖြစ်စေရဘူးခီးတွေကတန်ဖိုးထတတ်တယ်ဒါကြောင့်မို့အောက်မှာပေးရတယ်မျိုးကောင်းသမီးချွေးမှာဥပမာမျိုးကောင်းသမီးတွေကဘယ်နေရာသွားဘာလို့သူ့ရဲ့ဂုဏ်သိက္ခာကိုကြမသွားအောင်ပြတ်မသွားအောင်ပြောတာသွားတာလာတာထိုင်တာနေတာအကုန်ပြင်ထားတယ်ဘာဖြစ်လို့လဲရှက်တာကိုငါလိုပုဂ္ဂိုလ်ကဒီစကားမျိုးပြောစရာလားငါလိုပုဂ္ဂိုလ်ကဒီတော့ကိုလုံးစရာလားဘာဖြစ်လို့ရှက်လို့အပြစ်ပြောမှကိုရှက်တာပတ်ဝန်းကျင်ကိုကြောက်တာခဏထားအောင်ကိုရှက်တာဒါကြောင့်ဒုစရိုက်လောမှာကိုရှက်တာဟိတွေပါတဲ့မိသားဘူးတယ်နော်1983 1989 2003ကမိဘူးတယ်လက္ခဏာမကောင်းမှုမှာဆက်ဆုပ်ခြင်းလက္ခဏာရှိတယ်မကောင်းတာဆိုယွန်းတာမကောင်းတဲ့လောက်ကိုမလုပ်ခြင်းဘူးဦးဇင်းတို့လက်တွေမှာလေမကောင်းတာပေခုတာပဲပေခုတော့အိုးကြက်လိုက်တာဘယ်သူကနေတော့တန်းတန်းမကြည့်နေမှာလေလက်ကိုဆိတ်ပြစ်တာပေါ့ဘာဖြစ်လို့ယွန်းလို့ဆက်ဆုပ်လို့ဒီတိုင်းပဲခန္ဓာမှာဒုစရကတ်မောင်သိကြောက်ဒါကြောင့်လူတွေလေသတ်ရှင်းလုပ်တယ်ဟိုစားကိုခဏလဲတယ်ဘာဖြစ်လို့နာမကိုကြောက်တာညစ်ပတ်မှာကိုကြောက်တာဘာဖြစ်လို့ယွန်းလို့ဒီတိုင်းပဲဒုစရကိုယွန်းတာဆက်ဆုပ်တာကိစ္စရှက်တတ်သောအချင်းအပြင်မကောင်းမှုကိုမပြုခြင်းကိစ္စရှိတယ်သူ့လောက်ကတော့မကောင်းတာကိုမလုပ်ဘူးဘာဖြစ်လို့မလုပ်လဲရှက်လို့ပြီးတော့ပိစုပဋ္ဌာန်ရှက်တတ်သောအချင်းအပြင်မကောင်းမှုတို့မှာတောင်းဆိုသောအပြင်ညာရှိရှုချင်းချင်းပိစုပဋ္ဌာန်ရှိတယ်ဉာဏ်နဲ့ကြည့်လိုက်တဲ့သူကမကောင်းတာကိုမလုပ်တာတခြားကြောင့်မဟုတ်ဘူးရှက်တတ်တဲ့သဘောရှိလို့ပြီးတော့ပဋ္ဌာန်မိမိကိုယ်ကိုအလေးကလေးပြုခြင်းနဲ့ဒီတော့အကြောင်းပဋ္ဌာန်ရှိတယ်ကိုယ်ကိုတန်ဖိုးထားမှာကိုယ်ကိုတန်ဖိုးထားတဲ့ပုဂ္ဂိုလ်ကဒုစရလုပ်ကြည့်ပဋ္ဌာန်တန်ဖိုးမထားရင်ဒုစရလုပ်ပါတယ်ဒီဝမှာကြုံနေတဲ့အတွေ့အကြုံကခါသီလွန်လာပြီအဲ့ဒါကိုဒုစရမကြောက်သေးဘူးလားလူတွေကိုလေးလက်ညှိုးလေးထိုးထိုးမျက်နှာကိုပြောချင်တာအဲ့လိုတော့ပြောလို့ကိုယ်အသက်ခံမှမသိဘူးကိုနဲ့နောက်ဘဝကျရင်သူနဲ့တွေ့မှာမဟုတ်ဘူးဒါပေမဲ့သူနဲ့ကန်တဲ့ထပ်တွေ့အောင်မှာဒုစရိုက်ဆိုတာလှုပ်ရှားကောင်းမှမကောင်းတာကြည့်လေကိုအလေးကလေးဖြူချင်းလျင်ဒီတော့အကြောင်းဒါတာရှိတယ်ကိုတန်ဖိုးထားမှဒုစရိုက်မလုပ်မှာပေါ့ဘာဖြစ်လို့တန်ဖိုးထားတာလဲဒီလိုရှင်းပြောတယ်ခန္ဓာရတာပဲလေအပယ်ခန္ဓာမလို့ခြင်းပါဘူးဘယ်ခန္ဓာမှမလို့ခြင်းဘူးအပယ်ခန္ဓာရမယ်ဆိုရင်ပေါ့နော်ပြီးတော့လူခန္ဓာလည်းမလို့ခြင်းပါဘူးဗျာတချို့ကပြောကြတယ်နောက်ပေါ်ကျရင်တော့မြန်မာပြည်မှာမွေးခြင်းတော့ပါဘူးအမေသူစစ်တဲ့မွေးလို့ရတာကြာတာပဲသူများနိုင်ငံမှာမွေးခြင်းတယ်ပေါ့လေဖြစ်နိုင်မယ်ဆိုရင်ခန္ဓာမရတာအကောင်းဆုံးပဲခန္ဓာမဖြစ်နေရမယ်ဆိုရင်အစင်းမြင့်ခန္ဓာရတာကောင်းတယ်လေးပင်မနဲ့ဆိုရင်ဦးဇင်းတို့ကဒီမှာညီကြီးခန္ဓာလို့ညီကြီးတာမခန္ဓာဝိကြားတော့ပြီးဦးဇင်းခန္ဓာကတအားလေးတယ်နတ်ခန္ဓာကြည့်လိုက်ဗြဟ္မခန္ဓာကြည့်လိုက်ရှိတဲ့လောကမထင်ရဘူးကုသကံကောင်းလို့ကံကပစ်တင်တာအဲ့ဒါသူတို့ကကောင်းကင်မှာသွားလို့ရတာပေါ့ကိုကြတော့မဟုတ်ဘူးကံကနှိပ်ထားတာမလို့သွားတော့မှခြေထောက်နဲ့သွားတာအဲ့တော့ရန်တန်နဲ့ကလိုမတီစုမညောင်းနဲ့နေကူစားတာဒါကြောင့်ကိုကံကောင်းလာပြီမထင်နဲ့ကိုတဲ့ကံကောင်းတယ်လို့အများကြီးရှိတယ်အဲ့တခုယူစေရတော့တန်ဝေကပေါ့လူပြင်းမှာတော့တန်ဝေကအပြည့်ရှိတယ်။အိုရာရှိတယ်နာရာရှိတယ်ရုံမာရာရှိတယ်။နတ်ပြည်မှာမြမပြည်မှာမရှိဘူး။အိုရာမရှိဘူးနာရာမရှိဘူး။ရုံမာရာမရှိဘူးလူကောင်းကြီးပဲနေနေတာဘလို့ရုံမာရုံမာမှာတာတိတာမကောင်းတဲ့နေရာမှာဒါရုံမာရာရှိရလေ။ဒါအိုနာသေးနဲ့တွေ့ကြုံဝင်ရတယ်။ပြီးတော့ရုံမာတဲ့ပုံကိုကြည့်ပြီးတော့လူကောင်းပြောင်းကြိုးစားခွင့်ရတာလူပြည်မှာပဲရှိတယ်။ဒါပေမဲ့နောက်ထပ်တော့မဖြစ်ချင်ပါနဲ့ဗျာမဖြစ်ချင်ပါနဲ့မလာနဲ့မဖြစ်မနေလူပဲဖြစ်ရမယ်ဆိုတော့အရှိသွားပါအနောက်သွားပါအမြောက်သွားပါမလာပါနဲ့တောင်ကျုံတော့မလာနဲ့ရုံမာတာထပ်တွေ့လိမ့်မယ်နော်
ရုံးမှတွေ့မှာပေါ့ကိုယ်လည်းရုံးမှခဲ့တာဒါကြောင့်ကိုတန်ဖိုးထားကိုတန်ဖိုးထားရင်ဒုစရိုက်မလုပ်ဘူးကိုတန်ဖိုးထားတော့ဒုစရိုက်လုပ်တာနော်ပြီးတော့ဥပမာအမျိုးကောင်းသမီးချွေးမာနဲ့တူတယ်တဲ့အမျိုးလည်းတန်တယ်ပြီးတော့သူများအိမ်ပါတော့ချွေးမာဟုတ်ဝိသခါတော့ပေါ့ဗျာဝိသခါတော့မာရဲ့သူများအိမ်တက်တာခက်ပြီးပြီပဲသူ့လေမိဂါရမတ္တရနှိမ့်ချမိဂါရမတ္တမဟုတ်သေးပါဘူးမိဂါရပေါ့ဒီမှာအစင်အားမနေနဲ့တန်မိုးရှိတဲ့ချွေးမာဆိုတော့ဗျာကျမမစင်နိုင်ဘူးပေါ်လို့ပဲစားတက်လာတာမဟုတ်ဘူးသူတန်မိုးသူသိတာကိုပြန်ပြောနိုင်တာပေါ့ပေါ်လို့ပဲစားတက်လာတာမဟုတ်တတိ10ယောက်ခေါ်ပြီးမှတက်လာတာခေါ်အဲ့တတိ10ယောက်ခေါ်တဲ့တတိ10ယောက်ဟောတော့ပြောတာကိုဘိုးရဘာကြောင့်နှင်ချတာလဲငါ့ကိုအဟောင်းစားလို့ပြောတာဂျွန်လိုက်တာကွာအဲ့ဝိသကပြန်မိတာကိုပြောသလားဆိုပြောတယ်ကျမရဲ့ယူဆကျမရဲ့ယုံကြည်ချက်အဟောင်းစားဆိုတာအတိတ်ကပါလာတဲ့ကုသိုလ်ထိုင်စားတာပြောတာဒါလည်းဟုတ်တာပဲလေဗျာဖြည့်လေတဲ့ဘာကုသိုလ်မှမလုပ်တာကြီးဘူးအတိတ်ကကုသိုလ်ထိုင်စားနေလို့ထိုင်စားနေတာမို့လို့အဟောင်းစားလို့ပြောတာပေါ့အဲ့ဒါနဲ့ဟုတ်ပြန်ပြီဘလို့လဲဟုတ်လားဟုတ်တယ်ဟာနင်ကဟုတ်တာပြောခံတာဘာဖြစ်တာမှန်းလို့ဒါတည်းမကပါဘူးကွာသူ့ဘေးကနေပြီးတော့သူ့ရဲ့လက်ထက်ကိုထက်ခံနေမှာအတွင်းဟာအပြင်မတုံနဲ့အပြင်ကအတွင်းမသွင်းနဲ့ဘာလျှောက်ပြောနေမှမသိဘူးအဲ့ဒါရောဘာလို့ဝိသကပြန်ရှင်းရတယ်အတွင်းကအပြင်မတုံနဲ့အပြင်ကအတွင်းမသွင်းနဲ့ဆိုတရားမဟုတ်ဘူးတဲ့အိမ်တွင်းပြဿနာကိုသူများမသိစေနဲ့ဒီတိုင်းပဲရက်ကွက်မှာဖြစ်တဲ့ပြဿနာကိုအိမ်မယူလာနဲ့ပြဿနာပေါင်းကိုတက်သွားမှာပေါ့ဒါကိုရွေးပြောတာဘုန်းရဘာမှမပြောနိုင်တော့တန်မိုးရှိတဲ့ချွေးမကိုအမျိုးကောင်းသမီးချွေးမကိုဗျလူတိုင်းကလေးစားနောက်ဆုံးအဖိုးကြီးကနေတော့သူအမေလို့ခေါ်တာအဲ့ဒါဝိသကမိဂါရမတ္တမိဂါရတတိကြီးအမေတဲ့အဖိုးရမေခေါ်တာဘာဖြစ်လို့တန်မိုးရှိလို့ကိုတော့မလို့ခေါ်မှာမဟုတ်ပါဘူးအဖေလို့လည်းခေါ်မှာမဟုတ်ပါဘူးကွာတာဒါကြောင့်မို့အမျိုးကောင်းသမီးချွေးမနဲ့တူအောင်ဆိုအစင်တန်ရှိလို့မကောင်းတာလုံးဝမလုပ်တာဝိသကလို့မျိုးသမီးကမကောင်းတာမလုပ်ဘူးလေသူကလည်းငယ်လေး9နှစ်သမီးကလေးကတောတာမှဖြစ်တာကိုဗျာလူဆိုရင်7ပါးစလုံးတပြိုင်နက်ပယ်ထားတာဘုရားတိသုံးမှမြဲတာကိုတန်ဖိုးရှိတာပေါ့အဲကြောင့်ကိုတန်ဖိုးထားပါလူတွေကလေသူများတန်ဖိုးထားတော့သိခံခြင်းတယ်ကိုယ့်ရဲ့ block တန်ဖိုးရှိနေတယ်ပြန်ကြည့်လေကုသိုလ်ကံကောင်းရင်တန်ဖိုးထားပါပြောစရာမလိုပါဘူးတန်ဖိုးထားပြီးသားဒါပေမဲ့ကုသိုလ်ကံမကောင်းတော့တန်ဖိုးထားပါလို့လည်းပြောတယ်လေကိုပုံတက်ဖို့ရပြီးတော့ရောင်းတယ်ဘယ်သူမှဝယ်မှာမဟုတ်အဲ့ဒါပဲဒါကြောင့် do strike ကိုမလုပ်ရင်လူတိုင်းကတန်ဖိုးထားတယ် do strike လုပ်ရင်ကိုတိုင်းမှာတန်ဖိုးမထားတာဘယ်သူကကိုတန်ဖိုးထားမှာလဲဗျခက်တယ်ဗျလူဆိုတဲ့ပုံကလည်းမာနပါလာလို့လားမသိပါဘူးတန်ဖိုးထားသိခံကျင်တာပဲမရပါဘူးခင်ဗျာ do strike မလုပ်မှာတန်ဖိုးထားခံရမှာနော်ပြီးတော့ order ပါကာဒုစရိုက်စသည်တို့မှာကြောက်လက်တတ်သောကြောင့် order ပါမကောင်းတာကိုလောမှာကြောက်တယ်ဘာဖြစ်လို့ပတ်ဝန်းကျင်ကအပြစ်ပြောမှာဒီကောင်တခုကြီးဒီကောင်လူဆိုကြီးပြောလာမှာ order ပါကပတ်ဝန်းကျင်ကြီးစိုက်တာခေတွေကကိုယ့်ကိုကူးစိုက်တယ် order ပါကိုမေးခုတယ်1983 1989 2002 2009 310လက္ခဏာမကောင်းမှုမှာကြောက်လန့်ခြင်းလက္ခဏာမကောင်းတဲ့အကျိုးကိုသူတိတ်ကြောက်တာအသက်လည်းမတိုးခြင်းဘူးလုံးဝလည်းမဖြစ်ခြင်းဘူးကိုပိုင်တဲ့ပစ္စည်းကိုအခိုးလည်းမခံခြင်းဘူးကိုချစ်တဲ့သူကိုဖျက်ဆီးတာလည်းမလိုခြင်းဘူးကြောက်တာမကောင်းတဲ့အကျိုးပေးပါဘူးနော်ပြီးတော့ကိစ္စကြောက်လန့်တတ်သောအချင်းအပြင်မကောင်းမှုတွေကိုမပြုခြင်းကိစ္စရှိတယ်မကောင်းတဲ့အကျိုးကိုကြုံမှကြောက်တာဒါဆိုပါလေမကောင်းတာမလုပ်တော့ဘူးလူတွေကလေဦးဇင်းတို့တွေ့ဖို့တလောက်လူတွေပေါ့နော်ဗုဒ္ဓဘာသာနာမည်ခံထားတဲ့လူတွေကကုသိုလ်အကုသိုလ်သိတာမှန်ပြီမြအကုသိုလ်ကံရဲ့အကျိုးကိုသိပြီးကြောက်ပုံမရအောင်ကြောက်ရင်မလုပ်အောင်ဒုစရိုက်ကတော့လုပ်ကုန်မလုပ်နဲ့ဒုစရိုက်ကတော့အကုသိုလ်မဖြစ်နဲ့ပြောတော့မအကုသိုလ်ဖြစ်တာပဲဖြစ်တယ်အကုသိုလ်မဖြစ်ဖြစ်ရှိမလဲဖြစ်တာပဲဒါပေမဲ့ဒုစရိုက်မလုပ်နဲ့ဒုစရိုက်7ပါးထဲမှာပေါ့နော်ကာ
ကာယဒုစရိုက်3ပါးနဲ့ဝစီဒုစရိုက်4ပါးဒီ9ပါးကိုရှောင်ဖို့ရှောင်ပါဒါဆိုရှင်ဗျာမလို့ဒုစရိုက်3ပါးကြတော့ရှောင်ရမလို့ဘူးလားမေးမှာပေါ့နော်မတရားလုပ်ချင်တဲ့ပုံကိုယ်တွေမတရားလုပ်ချင်တဲ့ပုံကိုယ်တွေကာယဒုစရိုက်ဝစီဒုစရိုက်ဘယ်ပြုဆိုင်လဲအယူမှားတဲ့ပုံကိုကာယဒုစရိုက်ဝစီဒုစရိုက်ဘယ်ပြုဆိုင်လဲလူဆိုတာလက်ရှိတာမှန်တယ်ရှိုက်ဖို့မဟုတ်ဘူး။ပါဇက်ရှိတာမှန်တယ်မှားတာပြောဖို့မဟုတ်ဘူး။သူများအပြည့်ပြောဖို့မဟုတ်ဘူး။လက်ကဒါနလုပ်ဖို့။ပါဇက်ကဓမ္မဒေသနာကောင်းတာကိုပြောဖို့။ဓမ္မဥစဉ်တော့မပြောခဲ့ဘူးလေ။ကောင်းတဲ့ကျိုးရတော့လူလိုက်တာကြောက်ပါမကောင်းတဲ့အကြောင်းကမကောင်းတဲ့အကျိုးပေးတတ်တယ်လို့ယုံကြည်ထားရင်မကောင်းတဲ့အကြောင်းကိုမလုပ်ပါနဲ့။ဘာဖြစ်လို့မကောင်းတဲ့အကျိုးကိုကြောက်လို့အခုကြည့်လေ။ကြောက်တယ်ပြီးတော့ပိစုပတ္တံကြောက်လက်တော့အချင်းအပြင်မကောင်းမှုတို့မှာတောင်းဆောင်တော့အပြင်ညာရှိယူထင်းတယ်ညနေကြည့်လိုက်တဲ့အခါမှာဩတ္တပါဆိုတာအာဟုတုအကျိုးကိုကြောက်တတ်တာပဲဒီလိုထင်လာတာပြီးတော့ပဋ္ဌာန်းသူတစ်ပါးကိုအလေးကလေးပြုခြင်းနဲ့နေတော့ကြောက်တတ်တာရှိတယ်ပေါင်းခြင်းပြုဆိုင်တာဒါကြောင့်ဟိတွေကကိုယ့်ကိုပြုဆိုင်တာဩတ္တပါကပေါင်းခြင်းပြုဆိုင်တာလူတွေကအဲ့လိုမဟုတ်ကိုကောင်းရင်ဘယ်သူမှပြုဆိုင်ကြမှာမဟုတ်မဟုတ်ကိုကောင်းတယ်မကောင်းဆိုတော့ကိုကတတ်မှတ်ပေးလို့မရဘူးပေါင်းကြတတ်မှတ်တယ်ဘလောက်ပဲကိုကောင်းနေကိုလူစုလို့ထင်ဘယ်လိုမလဲအဲကြောင့်ပတ်ဝန်းကျင်ကကိုကောင်းတယ်လို့ပြောတော့ကိုရဲ့အမူအရာကိုရဲ့အပြောဆိုကိုရဲ့အလုပ်ကံရကောင်းနေမှာမကောင်းတာလုပ်ပြီးတော့ကောင်းတာပြောခံလို့မရဘူးလေအဲကြောင့်သူကပြည့်တန်စာနဲ့တူတယ်ပြည့်တန်စာတဲ့ကိုဝန်တဲမှာကိုသိကြောက်တာပဲကိုဝန်ရပြီဆိုရင်သူများအပြည့်ပြောတာပြည့်တန်စာနဲ့ prostitute ကိုမပြောနဲ့ပြည့်တန်စာဆိုတာအခုကဘာမှာမရှိတော့အဲ့လေတကအများရှိခဲ့တယ်။ဘာဖြစ်လို့ပြည့်တန်စာဖြစ်တာလဲပြည့်တန်စာနိုင်ငံတစ်ခုရဲ့တန်ဖိုးထားရာအရာဝတ္ထုတဲ့။ဒါစီယုံမှာဘယ်လောက်နေတာကဘေဘိတာဘေဘိတာကသူ့နိုင်ငံကြီးတိုးတက်အောင်မလုပ်နိုင်ဘူးအဲ့ဒါနဲ့အထောက်တော်လွတ်တာပေါ့ဝေသာလေးကဘာဖြစ်လို့ဒီလောက်ထင်ရှားကြော်ကြားနေတာလဲအဲ့ဒါကိုသွားကြည့်တော့ထင်ရှားကြော်ကြားမှာပေါ့တဲ့အမ်ဘပါဠိရှိတာကိုကောင်မလေးကတားလှတော့တဲ့တတိတွေမင်းကြီးမင်းသားတွေဘင်းတွေခဏခဏလာတာလာတော့ဘာဖြစ်လဲနိုင်ငံတိုးတက်တာပေါ့အခုခေတ်စကားပြောဆို tourism ပေါ့နိုင်ငံခြားသားတွေလာများရင်ဝင်ငွေကောင်းတယ်လေဒါမဲ့ attraction တစ်ခုတော့ရှိရအဲ့ဒီခေတ်ကစွန့်မဲ့စရာဆိုလို့တိတ်လှတဲ့မိန်းမဟာအဲ့ဒါနဲ့ကြံပေးတာပေါ့ကျွန်တော်တို့နိုင်ငံမှာလည်းဒီလိုမျိုးလုပ်လို့ရပါတယ်လုပ်ကြစို့ဘသူရှာတော့တွေ့တယ်ဗျာကံရဲ့တန်ပဲဗျဇီဝကရဲ့ညီမတိတိမှာတိတ်လာအဲ့ဒီမျိုးသမီးကိုတဲ့တယောက်တည်းပိုင်လို့မရဘူးတယောက်တည်းပိုင်ရင်အထက်အားလုံးကညာဖြစ်လိမ့်မယ်မင်းကြီးမင်းသားအားလုံးကညာဖြစ်လိမ့်မယ်နိုင်ငံတွေကစစ်ဖြစ်လိမ့်မယ်ဒါကြောင့်မို့တယောက်တည်းမပိုင်အောင်အားလုံးပိုင်အောင်လုပ်ကျင်လာခဲ့အဲ့ဒါနဲ့ဒါစီယုံမှာတိတိမှာဆိုတာရှင်းရှားလာတ냐အိတ်ဘောကအသက်ပြတ်ထောင်ပေးရတယ်အသက်ပြတ်ထောင်မလေးရှိမြတ်ထောင်မြတ်ဘာဖြစ်တာလဲဒီတော့1000နဲ့စက်ကူပြောတာမဟုတ်ဘူးလူတွေသူတို့ခေတ်ကသုံးတယ်ပိုက်ဆံပေါ့နော်ဥစဉ်တင်ဘူးတယ်ဘာကြောင့်တင်ရလဲဆိုဥစဉ်တို့ပါရာဇိကပေါ့နော်ခိုးမှုကြောင့်ဒဏိယမထေကခိုးမှုမြောက်လို့တရားကနေပြီးတော့မိမိသားမင်းကြီးကိုမေးတယ်မင်းကြီးဒီမဂရတိုင်းမင်းကြီးအုပ်ချုပ်တဲ့နိုင်ငံမှာဘလောက်ခိုးတဲ့ပုံကိုအပြစ်ပေးလဲတမန်ပိုက်ဆံဆိုတမန်ပစ္စည်းဆိုတမန်တန်တဲ့ပစ္စည်းကိုခိုးရင်အပြစ်ပေးပါတယ်ပေါ့အဲ့ဒီတက်ကာပုံမှာဆိုတော့လေ့လာတာတကြက်ကိုသူကတွက်တာ哦ရွှေတမန်သားပါတယ်တကြက်ရွှေတမန်သားငွေတမန်သား
Chiga Mamuda. Ari don't go Paulo with the Jatona. Sweet Amanda. A calm Madame Elobesam. A don't lay. Cam to bully. Go sing a set full of it. Tabutama saying. She had done the Gidao. Look at Ozia. Sweet you go. West End did Lobby Dona. Sweet Amanda by it. The Gemma. None the town. All alone. Toma, the minute. No. Araja, Ludanga too, Tambo Tanida Mundo, a piece so that Toma Shilo, Miabu, a piece she, Dumia Piboy, a bit to check your camisone, Lubeza, Saka, Masamine, Sami, Carvadora, Daniel Saka. One side, Carvadara, ho ho ho, Nebio, Mimia, Nemia J. I don't know. I want you say, Daniel, better than it, Puma Bida. That's why we don't look society money. Oh, Bahama gives time no bad. Gives time. Gives time, so that she only top a bit people and mobile. Moda low tie. Bouncing a moda new day. As a cocoa will young jide. Now moda no trouble. To me, I go, Jonelli. Till moda no cool. Shemia. Moda lobby. Moda loaded of your kind of Lulum. I don't know what we kind of. Gong nearby and Magomba with your kind of. Piachi. And Baba and Baba. Piali, Sinzamanaye. Peter, don't read it. Mayma, nail it. So Canada. Pia Media. Nilumia Semana Biorani. Men and Avetida. Pia Biora, men and Avetida. As Zemana, the Mudia. Ili, Tikisasura, Shina Jamabadia Mambo, Budilu Yamne, Lobo. Men Mara and Mindilo. Ma Keraule, Ma Didi. Ma Maramono. Dijama Piam Mao, Yamana Market. I take the Chinoma market. The Yadama Mumu unit. Ponyo, physical Buddha, so swear. My man, so swear. But now back gone, naked. What you got, lobbies in your Canada. Done. Gone, neighbor, if your kind of thing. The Pessoa and things. Canada. Yamini. Fishing, the show it. Yeah, and so did I want the jungle. She don't think that I am pretty that money to really. Says I'm not a later lady that he may mad. Yavedia Navi Pianare chain so ye. Jumbo will do any of water. When there's also some bullet chain, do the Navi so ye do a Johnny Piana. They are Johnny Alana, hopefully. For them Pandida, Lulivia. Yeman Yaro, Jonah Betty. The Biana Jonah, hold up, oh, Nali, the jungle. Smaller Boro and the Mima, we get ah. Now they are the whole day, not the Anna, we can let you know, the Mima Jonah. Wow. Who do the pin? Aria, we think that baby that. We think that baby that. But do my women. Be man. Yadana Polaro. Yeah, Molola Bauli. Teneluria. Piano Lola Bauli. Lobo Elo. Dilo Babia, Dilo Bay. Ayamo. A bit with Shini Cameron, the woman at Chitasa. La Vida, Bija View. The Lantamani Pina, what did I put on good detail? I would have gone to do videos of detail. Can't let it. PMB, Dobia. As I would have jet. I think I'm shooting my kind of the dog. Dadamu, good or good, Majalo Dale, Ugo Damum Tala, Pound and Grimside. I put the load out. Put the yellow Ugo that gives out there, Pound and gives it. Gone out of the Duma, beam of Joe. Mishibu, my own lead, Banda cannot be done. Lama do that Lurango. Can maybe move it 2G.
Mayuin, name. I'm a gong, oh, the book on it, the book on it. Now, Badanasana, let's say Babu. Luriga, the Bodabada, and you get the Tinam Hobabu. He ordered she did Luranga, who the Rodabai. Rodabai. Oh, the book on it, the book on it. In the beautiful Chileta, Alin Shuma. Keep on in the door, so now at you. Begin it, do that. Begega Sule. Assembly Luriga. Assembly on Soda. 40 billion. Billion lease fun with the way. Some of the Nabo, Sunday night valley. German Gondabo, German Combas. And we'll loot hard karma. Begin go to a bit your money. Hey, the book on it, word and molly, till up your mouth. And Kona Loda, Bada never sent out. He did order by she, Kona Loda. He ordered by machine, Kona Loda. Commander never sent who? Urabada never sent. Who do I couldn't say? Panamo, Pilo Babilo Kona, below Babilo Macona, she living. He ordered by machine, Macona. He ordered by she Koma. He ordered by the Sanjamaka. He got no doubt. He ordered by Loga Balatia. Loga was sunshine. Hold up, oh. Who Kahuna with Lonis, go to Kona to the Kona. Luna go Damuta, the Pounding you said it. That's when Pounding get an abound. Who go and count the Luna can count it. Who go and do what you said, do what could be said. I didn't know. Kaja would look up Mala. Go to Matana and know. But do they Kong, over Kona. But Zuma, a bit was shining. Kuma penny that Kilida would a bit shabby. Niemen sense and dear Jimmy, neighbor Naboro. To me, a bit shadow, a bit Yogoramo, a give it to it. I would do my oh. I am near Nelly, Kanama, she needed Loba, Doda, Mohavo. The end. Kana game than even Yogabe. Near Mayo, Dunyama, she did Loba, Doda, Mohavo, Pit Washani. A bit better. Mashane, Babilo, she may be done more. Matuimo, do we go dreamer? Throw a dime appeal that she. Clear that she did Lura, a mamma king. A Marsha and Matimo. I am Motumiama, she did Bigo, Sham Nevanero. Oma, she needed a Bigo that they on Judabi, low on. I can't take much of it. Then I be watching Goramobu, they watching Bionida. I have been all put up on a journey with it. They mention Bionam, they mention Bionida. Who's in a Benedict, Dimuli? But then I move. The only the one of the name Shivo. Tamem. The other Maripina of local machine of Mabe. The only Shinimabe, the other Maripina. No, go to the Shinimabe, hold to the Shinimabe, Genton to the Shinimabe. I am the Duma a bit Mami Bene, Uma Shini de Loba, Doda, Mohago, a bit Mima. Pido. I want a machine de Ayago, Tambo, Tani Mesa, Gogo, Tambo Tower. Gogo Tambo Tama, Tambo, Mitama, a ye duedo, and then Darado Sora, to me a bit of hope. Gogo change with that, no? I don't dare chicken, the Rosemary in it. Maybe the watch Shendas and Kala Lima. Kuma Shini de Loba, Doda, Moha Miago. So this song got a dinner, Wanyabi. Shida go, Shida dine. Thin and it to the one, Pit and Jabase. Tilumio Kana machine de Loba Doda Mohavo, Tibido, Tesaliba Miago, Pine Chanchin, Timinga. Piasa hid Ria Durogomia, near Mount Buapid, Neighbango, Lamianzoa, near Mount Bunando, Durogomia, Chicha, Basi, Company. Boga, Badena, Sida, Data Jew, Boga, Badena, Sida, Data Jew, Boga, Badena,
Siddham Taitatu Dandu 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 Ini dengan nama pujian secara